ကျွန်တော်တို့လူငယ်ဆိုတာတဲ့ကျွန်တော်တို့ Prison Osip ချင်းက player တွေပေါ့နော်ဒီနေ့အဖေများနေ့မှာတခါမှမဆိုဘူးပါဘူးကျွန်တော်တို့ဟာတဲ့ player တွေဒါပထမဆုံးအချိန်ဖေများကိုကွန်ပျူတာအနေနဲ့ချီးမွမ်းမှာဖြစ်ပါတယ်လို့ရောက်စီရင်ပြရှင်ကောင်းကြီးပေးပါစေSound